sister Rose Philip နာမည်ပြောဖြစ်ပါတယ်အခုလောလောဆယ်ဒီကျွန်တော်စင်ဖရန်စစ်ဇေဗီယာသင်္ကိုင်းထဲမှာတသက်သစ္စာမခံယူရသေးတဲ့တဝါအနေ6ဝအတွင်းနဲ့မှာရှိကြတဲ့သလရှင်တွေတာဝန်ခံဖြစ်ပါတယ်ဒီသင်တန်းရဲ့ခေါင်းစဉ်အနေနဲ့ကတော့ကျမတို့ဒီ Junior Sisters Renewal Program ပေါ့နော်ကျမတို့ခိုင်းတွင်းမှာရှိတဲ့ဒီ Junior Sisters တွေအားလုံးကိုပေါ့ဘူးမှန်သင်တန်းပေါ့နော်ပြန်လဲအစ်တစ်ဖန်ပြန်လဲဘူးမှန်ချင်းဘက်ဆောင်ကနေခွင့်ပြုတိုးတက်ဖို့အတွက်လိုအပ်တဲ့အကြောင်းအရာအချက်ကလေးတွေကိုပြန်လဲသင်ကြားဘူးမှန်ပို့ချပေးတဲ့သင်တန်းလေးဖြစ်ပါတယ်ဒီတင်နှမ်းမှာပေါ့เนาะကျမတို့ဘာတွေပို့ချမလဲအဲဘယ်လိုပို့ချမလဲဆိုတာ ਨੇ ပတ်သက်ပြီးတော့ပေါ့เนาะဒီပထမဆုံးအနေနဲ့ပေါ့เนาะဒီအာ area တော့6ခုခွဲထားပါတယ်အဲ့ဒီ area 6ခုမှာပထမဆုံး area တော့ garrison ရဲ့ area ပေါ့ကျမတို့ခိုင်းအကြောင်းကိုကျမတို့ခိုင်းသူတွေပို့မှုပြီးတော့ပေါ့အနှစ်သာရကိုကြွယ်ကြွယ်ဝဝနဲ့ပို့ပြီးသိလာဖို့အတွက်ပေါ့เนาะဒီ area နဲ့ပတ်သက်ပြီးတော့ counseling လေးထားပြီးတော့သူက subject အခွဲလေးတွေနဲ့ပို့ချပေးပါတယ်နောက်တစ်ခုကျတော့ကျမတို့ spiritual area လို့ခေါ်တယ်ဒီဆဆရိုးရဲ့ဘဝအသက်တာမှာပေါ့နော်ခရစ်တော်ရှင်ပို့ပြီးတော့ဖခင်တရားနဲ့ဆက်နိုင်ဖို့ခရစ်တော်ရှင်ပို့ပြီးတော့အမြင့်တွယ်နိုင်ဖို့ဆိုပြီးတော့ဒီဝိညာဉ်ရေးရာနဲ့ပတ်သက်ပြီးပုံမှန်ခွင့်ပြုတိုးတက်ဖို့အတွက်လှုပ်ဆောင်ပေးမှုကြီးပဲပြီးတော့ subject တွေနဲ့တူတူဒီ spiritual area ကိုလည်းထည့်ထားပါတယ်နောက်တစ်ခုကတော့ဒီ physical and ecological area လို့ခေါ်ပါတယ်ဆိုဖိစစ်ကယ်ဆိုတော့ကျမတို့ကိုယ်ကိုပေါ့ဘယ်လိုကျန်းမာအောင်နေမလဲဘယ်လိုထိမ့်သိမ်းဆောက်ရှောက်မလဲတစ်ချိန်တည်းမှာပဲပေါ့နော်ပတ်ဝန်းကျင်ထိမ့်သိမ်းရေးနောက်ကဘာမြေကြီးကိုဘယ်လိုမျိုးထိမ့်သိမ်းဆောက်ရှောက်ခြင်းအပြင်ပေါ့နော်အမှုတော်တမန်တော်အမှုတော်များကိုဘယ်လိုဆက်လက်ဆောင်ရွက်မလဲဆိုတော့ကဒီ physical and ecological area လေးနဲ့ထည့်ထားပါတယ်ဒီပြည်ရနာမှာ effective ပေါ့နော်ကျမတို့ကဒီဖြစ်တဲ့အတွက်ပေါ့နော်လူတစ်ယောက်ရဲ့ခံစားချက်ပေါ့ emotions feelings တွေကိုဘယ်လိုမျိုးကင်ထွက်ဖြစ်ရှင်းမလဲပေါ့နော်ပို့ပြီးတော့ရင့်ကျက်တဲ့ပို့ပြီးတော့မှတမာတဲ့ခိုင်မာတဲ့ဥသားတွေဖြစ်နေဒီလရှင်တွေဖြစ်နေပေါ့နော်တမန်တော်လုံးကဆက်လက်ထမ်းဆောင်နိုင်လို့ရည်ရွယ်ပြီးတော့မှအဲ့ဒီ effective area မှာလည်းပဲဒီ topic လေးတွေခွဲပြီးတော့ counseling လေးတွေခွဲပြီးတော့ပေါ့နော်ပို့ချပေးဖို့ကျမတို့တတ်မှတ်ထားပါတယ်နောက်တစ်ခုကတော့ social and mission area လို့ခေါ်ပါတယ်ဆိုတမန်တော်လုံးကလှုပ်ဆောင်တဲ့အခါမှာသူများတွေနဲ့ပေါင်းသင်းဆက်ဆံတဲ့လူမှုပေါင်းသင်းဆက်ဆံရေးနဲ့နောက်ဒီတမန်တော်လုံးကအလုပ်ကိုင်းနေလုပ်ကိုင်းတဲ့အခါမှာအဆင်ပြေဖို့အတွက်ဒီ area နဲ့ပတ်သက်ပြီးတော့လဲခေါင်းစဉ်လေးတွေခွဲပြီးတော့မှပို့ချပေးဖို့အစီအစဉ်ဆွဲထားပါတယ်နောက်တစ်ခုကတော့ prayer life and community life ပေါ့အဲ့တော့ area တစ်ခုအနေနဲ့ပေါင်းပြီးတော့မှထည့်ထားပါတယ်ဒီစုတောင်းခြင်းတက်တာနဲ့အတူတူပါနေထိုင်ခြင်းအသက်တာမှာဘယ်လိုမျိုးပေါ့နော်ရင်းရင်းကျက်ကျက်နဲ့ရှင်သန်သွားမလဲပေါ့ဘယ်လိုမျိုးအတူတူကကျွန်တော်တို့လက်တွဲလုပ်ဆောင်သွားမလဲဆိုတဲ့ဒီအရာတွေကိုခုခုတိုးတက်ဖို့အတွက်ပေါ့နော်ဒီ area လေးကိုလည်းထပ်သွင်းပြီးတော့အဲကျမတို့ကဒီ area လေးနဲ့ပတ်သက်ပြီးတော့ joint channel resource person လေးတွေကိုဖိတ်ခေါ်ပြီးတော့မှဒီသင်တန်း14ရက်တာကာလကိုသင်ကြားပို့ချဝင်ရောက်ပြီးသွားမှာဖြစ်ပါတယ်အာ vocation အာဒီသင်တန်းပေါ့နော်အခုလိုမျိုးကျမတို့အသင်္ကိုင်းအတွင်းမှာပေါ့နော်ဆင်ဖရန်စစ်ဇေဗီယာအသင်္ကိုင်းအတွင်းမှာတလူမျိုး junior sister တွေပေါ့နော်တဝါနေပြီးတော့6ဝအတွင်းရှိတဲ့သီလရှင်ငယ်လေးတွေပေါ့နော်ယာသပံတစ္ဆာမပြုသေးတဲ့ယာယီတစ္ဆာခံသီလရှင်လေးတွေအခုလိုမျိုးအတူတကွဆူယုံပြီးတော့သင်တန်းပေးခြင်းဆိုတာကတော့ဒါပထမဆုံးအကျင့်ဖြစ်ပါတယ်ကျရှင်အဒီသင်တန်းလေးပေါ့နော်ဒီလိုမျိုးဖြစ်ဖို့အတွက်ဘာလို့လုပ်ခဲ့တယ်လဲဆိုတဲ့အခါမှာကျတော့အပထမဆုံးပြောရမယ်ဆိုဒီသင်တန်းလေးကနှစ်ပတ်ပေါ့နော်14ရက်ပဲကြာပါတယ်14ရက်ပဲဆိုရင်ဒီ junior ဆက်ဆက်လေးတွေအတွက်ပေါ့ပြီးလိုက်တဲ့ပမာဏကနည်းနည်းလေးပဲပေါ့နော်ရက်ကအရင်ကူတောင်းပါတယ်ဆိုတော့ကျမအနေနဲ့ပေါ့နော်ကျူတောင်းတယ်လို့ခံစားရတယ်ဒါပေမဲ့အဲ့ဒီ14ရက်ကလေးကိုပဲသူတို့တွေအားလုံးဒီမှာအရောက်ဒီသင်တန်းကိုတက်နိုင်ဖို့အတွက်ပေါ့နော်ကျမတို့ကသက်ဆိုင်ရာအကြီးအကဲတွေ community superiors တွေနဲ့ညှိရတယ်နောက်တစ်ခုသက်ဆိုင်ရာတချို့နေရာတွေဆိုသက်ဆိုင်ရာ mentor တွေနဲ့ညှိရပါတယ်တချို့နေရာဆိုသူတို့တွေလောက်ကိုင်းတဲ့ apostolic work ပေါ့နော်သူတို့တောင်းပြီးတော့လောက်ကိုင်းနေတဲ့အလုပ်တွေအနေပြီးတော့ပေါ့နော်နှစ်ပတ်တာထားခဲ့လို့ရမလားစသဖြင့်ပေါ့နော်ဒီလိုချိတ်ပြီးတော့နွယ်နေတဲ့အချက်ကလေးတွေရှိတဲ့အခါကျတော့လေလွယ်တော့မလွယ်ဘူးပေါ့နော်အားလုံးနဲ့အဆင်ပြေပြေလေးဖြစ်အောင်ဒီရက်ဒီအချိန်မှာဒီကိုတူတူပါတူလိုမျိုးအားလုံးစုံစည်းလာနိုင်အောင်ဆိုတာအဲနည်းနည်းတော့ကြိုးစားပြီးတော့လုပ်ကြရပါမယ်အဲဒါပေမဲ့လည်းပေါ့နော်အခုကျမတို့ junior ဆက်ဆက်အားလုံး
ဒီ68ယောက်ပေါ့နော်အားလုံးရှိတဲ့အထဲမှာဒီ59ယောက်ကဒီမှာတင်နှန်းကိုအယောက်လာပြီးတော့ပါဝင်နိုင်တဲ့တက်ရောက်နိုင်တယ်ကျန်တဲ့လူတွေကတော့ဒီပြည်ရင်းပြည်ပမှာအကြောင်းမျိုးမျိုးကြောင့်မတက်ရောက်နိုင်ဘူးဆိုတော့အခုဒီတင်နှန်း59ယောက်လာနိုင်တယ်ဆိုတဲ့အခါကျတော့လေဝမ်းသာစရာပေါ့နော်နည်းနည်းပါဝင်တဲ့လူပမာဏပေါ့နော်တော်တော်လေးကိုဟိုအောင်မြင်တဲ့လူပမာဏရောက်ရှိလာတယ်ဆိုတော့လေဝမ်းသာရပါတယ်လွယ်တော့မလွယ်ပါဘူးပေါ့နော်ခက်ခဲလေးတွေရောရှိပါတယ်တော့တင်နှန်းလေးကတော့ရက်တူလေးပေါ့နှစ်ဖက်ပဲပြေးလိုက်တယ်။ဘာမျိုးလင်းချက်ရှိတယ်လဲပေါ့သူတို့စီကနေပြီးတော့ဆိုရင်ဟုတ်ကဲ့ကျွန်မတို့လေတင်နှန်းကိုဥဆောင်တဲ့တင်နှန်းမှုတယောက်အနေနဲ့ပေါ့နော်နောက်တစ်ခုကလည်းဒီသူတို့ရဲ့တာဝန်ခံစစ်ဆေးတပားအနေနဲ့အမ်ကိုယ့်ရဲ့စစ်ဆေးရေးချက်မျိုးလင်းချက်ထားတယ်ဘာဖြစ်လို့လဲဆိုတော့ဒီတင်နှန်းလေးလှုပ်လိုက်ကြတဲ့ကကတင်နှန်းထဲမှာပါတဲ့ subject တွေကိုအားလုံး area အလောက်ပေါ့နော်တခြားစီစဉ်ပြီးတော့ထည့်တာပေါ့နော်ဒီတင်နှန်းလေးပြေးလိုက်ခြင်းအပြင်သူတို့တွေလူတယောက်အနေနဲ့ရှင်သန်ရတဲ့ဘဝအခြေအနေနောက် main ကလေးတယောက်အနေနဲ့ပေါ့နော်အမျိုးသမီးတယောက်အနေနဲ့ရှင်သန်ရတဲ့ဘဝအခြေအနေအဲ့ဒီထဲမှာမှသီလရှင်ဆိုတော့သီလရှင်ဘဝကိုရွေးချယ်ခဲ့တဲ့အဖြစ်အခြေအနေပေါ့နော်အဲ့ဒီအဖြစ်အခြေအနေလေးကိုပြန်လည်သုံးသပ်နားလည်သွားမယ်ပြီးတဲ့အခါမှာသူတို့တွေရဲ့သူတို့ရွေးချယ်တဲ့ဘဝသီလရှင်ရဲ့ဘဝအသက်တာနောက်တစ်ခုသူတို့ထမ်းဆောင်ရတဲ့တာဝန်ပတရားတွေပြီးတော့မှ mission မှာပေါင်းပြီးဆက်ဆံရတဲ့လူတွေပေါ့နော်ဒီဟာတွေအားလုံးပေါ့နော်သူတို့အတိုင်းအတာတစ်ခုတည်းသိမြင်လာပြီးတော့ပေါ့နော် mission မှာတမန်တော်လုပ်ငန်းထမ်းဆောင်တဲ့အခါမှာပေါ့နော်ဒီရှုထောင့်ပေါင်းစုံလေးရနေပြီးတော့ဟိုဖွင့်ပြိုးလာမယ်တိုးတက်လာမယ်တွေးခေါ်တတ်လာမယ်ပြီးရင် balanced person တွေဖြစ်လာမယ်ပေါ့နော်ချိန်ခွင်ရှာတစ်ဖက်ဆောင်နေမဟုတ်ပဲနဲ့ချိန်ခွင်ရှာညီညီမျှမျှလေးနဲ့သာသနာအမှုတော်ကိုသာသနာလည်ဝင်းပြင်မှာပေါ့နော်စိတ်ထားမှန်မှန်လေးရင်းရင်းကြက်ကြက်လေးတန်တန်မာမာလေးနဲ့ပေါ့အားလုံးနဲ့အတူတူပေါ့နော်လက်တွဲလုပ်ကိုင်ဆောင်ရွက်သွားနိုင်ပြီးတော့ပေါ့နော်သူတို့ရဲ့တမန်တော်လုပ်ငန်းလေးတွေကပို့ပြီးတော့မှအကျိုးရှိလာနိုင်မယ်ပေါ့နော်ပို့ပြီးတော့အောင်မြင်လာနိုင်မယ်သူတို့တွေလည်းအဲ့ဒီအသီးပွင့်လေးတွေကိုပေါ့ခံစားရနိုင်မယ်လို့ကျွန်မကတော့မျှော်လင့်ချက်ရှိပါတယ်ရှင်နှစ်ပတ်ဆိုတဲ့အချိန်လေး14ရက်ဆိုတော့အရန်ကိုတူပါတယ်ကျမအတွက်ပေါ့နော်အဲနောက်ထပ်သင်တန်းတွေရှိနိုင်အောင်လားဆိုတော့ကျမတို့နှစ်တိုင်းနှစ်တိုင်းပေါ့နော်ဒီ junior renewal program ကိုဒီကျမတို့သင်ခိုင်းနေမှာအများအားလုပ်သွားနိုင်အောင်ကြိုးစားမယ်အဲဒီထပ်ပို့ပြီးတော့ပေါ့နော်အချိန်တွေပေါ့နော်ပြည့်ပြည့်ဝဝလုံလောက်လောက်လေးရနိုင်အောင်လည်းဆက်ပြီးတော့ကြိုးစားသွားမယ်နှစ်တိုင်းနှစ်တိုင်းပေါ့နော် junior သင်တန်းတွေကိုဒီလိုမျိုးပေါ့နော်ဒီ junior sister တွေအတွက်သင်တန်းတွေကိုနေ့တိုင်းပို့ချသွားနိုင်အောင်လို့ကြိုးစားမှဖြစ်တယ်လို့တစ်ချိန်တည်းမှာလဲပေါ့နော်တခြားသူနဲ့ဆက်ဆက်ရရဲ့အဆင့်လိုက်တင်တန်းတွေကိုလည်းဆက်လက်ပို့ချပေးသွားဖို့အတွက်ပေါ့နော်ကျွန်တော်တို့ရည်ရွယ်ထားပါတယ်မျှော်လင့်ထားပါတယ်ဖြစ်လာနိုင်မယ်လို့လည်းမျှော်လင့်ပါတယ်ဒီအခွင့်ပေးတဲ့ဘုရားရှင်ကိုလည်းစိတ်ထဲမှာအားကိုကျေးဇူးတင်မိတယ်အရာရာတိုင်းဖြစ်ဖြစ်တိုင်းစက္ကန့်တိုင်းမိနစ်တိုင်းဘုရားကျေးဇူးတော်နဲ့မလွတ်ကင်းနိုင်ပါဘူးဒါကြောင့်ဒီတင်တန်းဒီလိုမျိုးအခြေအနေနဲ့ဖြစ်လာတယ်ဆိုတာလည်းဒါကျေးဇူးတော်သက်သက်ပါဒါကြောင့်ဘုရားရဲ့ကျေးဇူးတော်အောက်မှာသူလမ်းဖွင့်ပေးတဲ့ခြေနေလေးအောက်မှာပေါ့လို့ကိုယ့်ကိုယ်ကိုအကောင်းဆုံးပြည့်စက်ပြီးတော့မှစီစဉ်သွားမယ်ရှင်သန်သွားမယ်ပေါ့ဒါဆိုရင်ကျွန်တော်တို့အားလုံးအတွက်တာယာတဲ့ကဘာကြီးတစ်ခုဖြစ်လာနိုင်မယ်ပေါ့နော်ကျွန်တော်လည်းမိပါတယ်ဒီတောင်ဝင်ကန်တယောက်အနေနဲ့ပေါ့နော်သူတို့စစဲလို့အခြေအနေကိုပေါ့နော်ကြည့်ပြီးတော့မှအာရုံရှိမရှိဆိုတာကတော့အခုကတော့တင်နှန်းက14ရက်ထဲမှာ2ရက်ပဲရှိသေးတယ်ဆိုတဲ့အတွက်ကြောင့်မလို့ပေါ့ပြောဖို့အင်မတန်မှစောသေးတယ်ဒါပေမဲ့ဒီ2ရက်အတွင်းမှာပေါ့နော်သူတို့ရဲ့လှုပ်ရှားမှုရှင်သန်မှုတွေကိုကြည့်ရတာတော့တကယ်ကို alive ပေါ့နော်တကယ်အသက်ဝင်ပြီးတော့မှသာသနာနယ်ကနေပြီးတော့ပြန်လာပြီးတော့ပေါ့နော်ဒီမှာဘာရမလဲဘာယူရမလဲဆိုတော့ပုံစံမျိုးနဲ့အားကျိုးမှန်တဲ့သူတို့တွေပါဝင်နေတယ်ပေါ့နော်သူတို့မနာကြဘူးပေါ့နော်တယောက်နဲ့တယောက်ဆွေးနွေးကြတယ်တိုင်ပင်ကြတယ် sharing တွေလုပ်ကြတယ်ပူချတဲ့အပေါ်မှာနားလည်အောင်လုပ်ကြတယ်ပေါ့နော်အဲ့ဒါတွေကိုကြည့်ရတာတော့အရန်ကိုဝမ်းသာအားရစရာကောင်းတယ်တစ်ချိန်ထဲမှာလည်း prayer life ပေါ့နော်ဆူတောင်းခြင်းဆူတောင်းခြင်းဆိုတာကိုလည်းသူတို့မနေဘဲနဲ့ပါဝင်ပြီးတော့ပေါ့ဆူတောင်းခြင်းရဲ့အလုပ်ရဲ့ပေါ့နော်ဒီပူချတဲ့သင်္ကန်းစာတွေကိုပေါ့နော်ကောင်းကိုလုပ်ကင်ခြင်းရဲ့ပါဝင်ခြင်းရဲ့ဆိုတော့အားလုံးမြတ်တာဆိုတာသူတို့သွားနေတာကိုတွေ့ရတဲ့အခါမှာတော့အားရမိပါတယ်အားရမိပါတယ်နောက်ရက်တင်မှာပို့ပြီးတော့မှသူတို့deep ပေါ့နော်နည်းနည်းဆိုင်ဆိုင်လေးဖြစ်လာမယ်ပို့ပြီးတော့မှပါဝင်လာမယ်တစ်ချိန်တည်းမှာလည်း reflection ပေါ့နော်ပို့ပြီးတော့စဉ်းစားတွေးခေါ်မှုအပိုင်းလေးတွေလည်းပို့ပြီးတော့လေးနဲ့လာလိုက်မယ်လို့ကျွန်မမြင်ပါတယ်အဲစိတ်ထဲမှာတော့သူတို့အားလုံးကိုကြည့်ပြီးတော့ချိန်လက်မိတယ်ဒါပေမဲ့တစ်ခုပဲရက်တူတဲ့အတွက်ပေါ့နော်ကျွန်မကတော့အမလို့အမရဖြစ်မိတယ်ပေးခြင်းနဲ့ဓာရီကိုတော့အကုန်ပေးနိုင်မှုပေါ့နော်သဘောတရားတွေကိုပေးရမှာဖြစ်ပါတယ်
အခုကျမအနေနဲ့ဖြည့်ဆွက်ပြီးပြောဖို့ဆိုရင်တော့ဒီအသင်းတိုင်းမှာပေါ့နော်ဒီ junior sister လေးတွေဆိုတာဒီဟိုအနာဂတ်ရဲ့ကြက်ပွင့်လေးတွေပါတစ်ချိန်မှာသူတို့ကဟိုအသင်းတိုင်းကြီးတစ်ခုလုံးပုံပြောင်းပြီးတော့မှတောင်းရင်ထမ်းဆောင်ယူကြမယ်အဲဒီလရှင်ရဲ့လေးတွေဖြစ်တဲ့ young generation ဖြစ်ပါတယ်။ဒါကြောင့်မလို့သူတို့လေးတွေကိုပေါ့နော်ပြုပြင်ပုံသွင်းပေးဖို့အတွက်ပေါ့နော်။အဲသူတို့လေးတွေကိုမှန်ကန်တဲ့လမ်းကြောင်းတွေကိုပြောက်ဖို့အတွက်အရင်အရေးကြီးပါတယ်။ဒါကြောင့်မလို့ပေါ့နော်ဒီကျွန်တော်တို့အသင်းတိုင်းတစ်ခုဒယ်ဘယ်မကပဲနဲ့ပေါ့နော်။အားလုံးအသင်းတိုင်းရဲ့အားလုံးမှာပေါ့ junior ဆက်ဆက်လေးတွေဟာပေါ့ဒီလိုမျိုးမှန်ကန်တဲ့စိတ်ကြောထားပေါ့နော်။ဘက်ဆောင်ပေါ့နော်ဒီအဲမြင်ညပြီးတော့တဟဆာတာအလုံးနဲ့တဟဆာတာရှိပြီးတော့မှာပေါ့နော်မိမိတို့ရဲ့တမန်တော်လုပ်ငန်းတွေကိုပေါ့အကောင်းဆုံးဆက်လက်ပြီးတော့ဟောရင့်ချက်စွာပေါ့တန်မာစွာပေါ့နော်ဘုရားရှင်ကိုအမြင့်တွေပြီးတော့အဲဆက်လက်ပြီးတော့အကြီးပွားဖို့တို့တတ်သွားခြင်းအားဖြင့်ပေါ့ဘုရားရှင်ရဲ့ဘုန်းကြီးမှာတမန်တော်ကောင်းလေးတွေပေါ့နော်သူသဖြင့်ဘုရားရဲ့အင်္ဂလိပ်တရင်းကအကောင်းဆုံးဖြန့်ဝေနေတဲ့ဒီ prophet တွေဖြစ်လာနိုင်မယ်လို့ကျွန်တော်တို့မျှော်လင့်ပြပါတယ်။အဲ့လိုဖြစ်လာဖို့အတွက်လည်းကျွန်တော်တို့အားလုံးအတူတူဝိုင်းဝန်းစူးစမ်းကြပါစို့လို့ပြောကြားချင်ပါတယ်။ပြီးတော့မှဖုန်းပို့ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။